ပိုလန်နိုင်ငံဒန်စမျိုးရဲ့ရန်ပုံငွေရှာဖွေရေးပွဲတစ်ခုမှာမြို့သားတို့ကမြို့တော်ဝန်ကိုဓာတ်နဲ့ထိုးမှုဖြစ်ပွားခဲ့ပြီးလက်ရှိမှာမြို့တော်ဝန်ရဲ့အခြေအနေကစိုးရိမ်ရတယ်လို့သိရပါတယ်။ဇန်နဝါရီလ13ရက်နေ့ညပိုင်းကပြုလုပ်တဲ့ရန်ပုံငွေပွဲမှာတိုက်ခိုက်သူကစစ်မြေပေါ်ကိုအတင်းတက်လာပြီးလူအုပ်ကိုလက်ပြနေတဲ့အသက်53နှစ်အရွယ်မြို့တော်ဝန်ပါဗယ်အဒါမော်ဗစ်ကိုဓာတ်နဲ့ထိုးသွားတာဖြစ်ပါတယ်။နောက်ပိုင်းမှာတော့သူ့ကိုလုံခြုံရေးအဆောင်တွေကပြစ်လဲပြီးဖမ်းဆီးလိုက်တယ်လို့သိရပါတယ်။မြို့တော်ဝန်ကိုစေယုံမပို့ခင်စေဘတ်အကူတွေကသူ့တရိပ်ပြန်လည်လာအောင်ပြုစုပေးခဲ့ပြီးဆရာဝန်တွေကသူ့ကို9နာရီကြာခွဲစိတ်ခဲ့ရကအသက်ဘေးကကျော်လွန်သွားပေမဲ့အရန်ကိုစိုးရင်ရတဲ့အနေအထားလို့ဆရာဝန်တွေကဒီကနေ့မနက်မှာပြောပါတယ်။ခွဲစိတ်ဆရာဝန်တဦးအဆိုအရမြို့တော်ဝန်ဟာနှလုံးကိုအတော်လေးထိခဲ့ပြီးရင်ဝမ်းချကြွက်သားနဲ့ဗိုက်ထဲကအင်္ဂါတွေလည်းထိခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတပ်ဖွဲ့ကတော့ပြစ်မှုကျူးလွန်သူဟာအသက်28နှစ်အရွယ်ဒန်စမျိုးနေသူလို့ဆိုပြီး YouTuber ကအခင်းဗီဒီယိုမှတ်တမ်းမှာတရားခဏ်ကမိုက်ကိုလူကသူဟာရခိုင် Civish Platform Party အစိုးရရဲ့မတရားထောင်ချနှိပ်စက်ခံခဲ့ရသူလို့ပြောခဲ့ပါတယ်။မျက်မြင်တူကတော့တရားခဏ်ဟာသူ့ရဲ့လုပ်ရက်ကိုကျဉ်းနှံ့အားရပုံပြခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့ရဲတပ်ဖွဲ့ကတရားခဏ်ဟာလုံခြုံရေးတွေကိုဘလို့ဖောက်ပြီးစင်ပေါ်ကိုရောက်လာတယ်လဲဆိုတာကိုဖော်ထုတ်နေပါတယ်။